ကျွန်တော်ကမင်္ဂလာပါအားလုံးကကယင်လိုလည်းဆက်ပါတယ်ချဲလိုလည်းဆက်ပါတယ်တရားလိုလည်းဆက်ပါတယ်အားလုံးလည်းတို့ချီးမွားပါဆိုတော့မင်္ဂလာညနေခင်းပါကျွန်တော်တို့ဒီတိုင်းသားတွေအားလုံးစုပေါင်းစွာနဲ့ညီညာစွာခံစားရခြေစွပ်တော်တွေနဲ့တစုတစည်းရဲ့တွေ့ရလို့ကြိုင်ပေါ်တော့ချီးမွားရင်းနဲ့ကြောင့်ပဲခြေစွပ်တော်တွေလို့ပြောချင်ပါတယ်ဆိုတော့ပထမဆုံးကချင်တဲ့ချင်းတဲ့ပုဂ္ဂိုလ်ဆိုပြချင
소개하자 말해줘 칸토냐리 Yeah.